အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့က PowerPoint presentation အတွက်အင်မတန်ကိုအသုံးပြုလို့ကောင်းတဲ့ feature တစ်ခုကိုပို့ချပေးပါမယ်အဲ့တော့ကျွန်တော်တို့က PowerPoint presentation တစ်ခုကိုဖန်တီးတယ်ဆိုတာကကြတော့အနုပညာတစ်ရပ်ကိုဖန်တီးတာနဲ့တူတယ်เนาะကျွမ်းကျင်မှုအချို့လိုတဲ့အချိန်တွေအများကြီးလိုတယ်စိတ်ရှည်ဖို့လိုတယ်အနုပညာအမြင်လိုတယ်အချို့ animation ဘိုင်းတွေကကြတော့ခက်ခဲဆုံးလို့ပြောရမယ်ဆို animation ဘိုင်းတွေမှာဆိုရင်သူကဟလာ animation တွေကို control လုပ်ရတာကကြတော့ level တစ်ခုလိုတယ်เนาะအဲ့တော့ကျွမ်းကျင်တဲ့သူဖန်တီးထားတဲ့ PowerPoint presentation ကကြတော့ဒါအများကြီးဆွဲဆောင်မှုရှိတယ်ပေါ့เนาะအဲ့လိုမဟုတ်ရင်ကျွန်တော်တို့က presentation ကကြည့်မကောင်းတာတွေဖြစ်နိုင်တယ်ဒီသင်ခန်းစာမှာတော့ကျွန်တော်တို့ကเนาะအဲ့တော့ transition ထဲမှာပါတယ် Morph Transition ကိုအသုံးပြုပြီးတော့ animation တွေလုံးဝမသုံးဘဲနဲ့တက်ဝင်လှုပ်ရှား animation တွေသုံးထားတဲ့ကဲ့သို့เนาะ presentation တစ်ခုကိုဘယ်လိုဖန်တီးမလဲเนาะအလင်းအမြန်ဘယ်လိုဖန်တီးမလဲပေါ့ဒါလေးကိုပို့ချမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီမှာဆိုရင် blank presentation တစ်ခုယူပါမယ်အဲ့တော့ blank presentation မှာကကြတော့ slide ကတစ်ခုပါပြီးဖြစ်ပါတယ်ဆိုတော့ဒီ slide ကိုကျွန်တော်တို့က image အနေနဲ့ပဲသုံးလိုက်မယ်ဒီမှာဟိုစာတွေမထည့်တော့ဘူးဆိုတော့သူ့၄ယောက်ပြင်လိုက်မယ်ဆိုရင်ရှိနေတဲ့ slide ပေါ်မှာ right click ခောက်ပြီးတော့သူက၄ယောက်ကိုဝင်၄ယောက်မှာကျတော့ blank ကိုရွေးလိုက်လို့ရှိရင်ဒါ blank ၄ယောက်ရတယ်ဘာဖြစ်လို့လဲကျွန်တော်က image ကိုပဲသုံးမယ်เนาะအဲ့တော့ဒီမှာကျတော့ image ကကျွန်တော်က online search ကသွားမှာဖြစ်တဲ့အတွက် insert ribbon ကိုသွားပြီးတော့ picture ကိုဖွင့် picture မှာကျွန်တော်ကဒီမှာ stock images ကိုသုံးလိုက်မယ်เนาะ stock images ကိုဝင် stock images မှာ the category အများကြီးရှိတဲ့အနက်ကျွန်တော်တို့ဒီမှာ cartoon people ဆိုတဲ့ section ကိုဝင်မယ်ဆိုရင်သူက cartoon people တွေပေါ့လေเนาะအဲ့ဒီတည်းကကျွန်တော်တို့လိုချင်တဲ့ image တွေကို selection မှတ်ပြီးတော့ရွေးချယ်လို့ရတယ်ဆိုပါတော့ဒီဥပမာမှာကျွန်တော်ကလူတစ်ယောက် grow up ဖြစ်လာတဲ့เนาะအဲ့တော့ငယ်ကနေပြီးတော့ဖြည်းဖြည်းချင်းကြီးလာတဲ့ grow up ဖြစ်လာတဲ့ပုံကိုတရုပ်ဖော်မယ်ဆိုပါတော့အဲ့တော့ဘယ်သူကစရွေးလိုက်မလဲဆိုတော့ဒီမှာ baby လေးရှိတယ်เนาะအဲ့တော့ဒီ baby လေးကစပြီးတော့ကျွန်တော်တစ်ချက် click ပြီးတော့ select လိုက်မယ်နောက်ပြီးတော့ဒုတိယတစ်ခုကကြတော့ဒါအနေငယ် grow up ဖြစ်လာတဲ့တက်ငယ်ပိုင်းတစ်ယောက်ကိုရွေးမယ်နောက်ထပ်ကျွန်တော်တို့ကကြတော့တက်လက်ပိုင်းဆိုရင်ဒါနောက်ထပ်တက်လက်ပိုင်းတစ်ယောက်နဲ့တက်ကြီးပိုင်းတစ်ယောက်เนาะအဲ့ဒါစသဖြင့်စုစုပေါင်းဒါ image ၄ခုရွေးလိုက်မယ်เนาะအဲ့တော့ multiple select မှာပြီးတော့ insert button ကိုတစ်ချက် click လိုက်မယ်ဆိုရင်ဒါ image ၄ခုလုံးကိုထည့်လိုက်တာเนาะအဲ့တော့ကကျွန်တော်တို့ကဟိုဖြည်းဖြည်းချင်းလာငယ်ရာကနေကြီးလာတဲ့เนาะပုံစံမျိုးတရုပ်ဖော်နေတာဖြစ်တဲ့အတွက်ဒီနေရာမှာ Morph Transition ကိုသုံးမယ်ဆိုတော့ Morph Transition အတွက်သူက slide ကအနည်းဆုံး3ခုလောက်လိုတယ်เนาะ3ခုလောက်ဖန်တီးမှကြည့်ရတာပို့အဆင်ပြေတာဖြစ်တဲ့အတွက်အခု slide ကိုကျွန်တော် copy ကူးလိုက်မယ် copy ကူးမယ်ဆိုရင် thumbnail panel မှာရှိနေတဲ့ slide ကိုတစ်ချက်ကလပ်ပြီးတော့ selection မှတ်ပြီးတော့ control D ကိုနှိပ်လိုက်ရင်သူက copy ကူးတာလေ duplicate ပေါ့ D ရတော့เนาะအဲ့တော့ဒီမှာဆိုရင် control D D D ဆိုပြီးတော့ဒီနေရာမှာကျွန်တော် slide 5ခုယူမယ်ဆိုပါတော့เนาะဒါလုံးဝ duplicate slide တွေပဲเนาะလုံးဝအတူတူပဲဆိုတော့ပထမတော့ blank နဲ့စတင်တာဖြစ်တဲ့သူကเนาะ slide number 1ကိုတစ်ချက်ကလပ်ပြီးတော့ selection မှတ်ပြီးတော့ဒီ slide ပေါ်မှာရှိနေသမျှ object တွေကို control A နဲ့ selection မှတ် delete နဲ့ဖြတ်လိုက်မယ်ဆိုရင်ဒါ blank slide ပဲဒုတိယ slide ကိုသွားမယ်ဒုတိယ slide ကဘယ်သူကစမလဲဆိုတော့ baby လေးကစတင်တာဆိုတော့ကျွန်တော်တို့က baby လေးတစ်ခုတည်းထားပြီးတော့ general ကို delete နဲ့ဖြတ်လိုက်မယ်ပြီးတော့မှဒီ baby လေးပုံကိုဟလာဒါ resize လုပ်မယ်ပေါ့လေလိုချင်တဲ့ size ကိုပြင်ပြီးတော့လိုချင်တဲ့နေရာကိုခြာထားမယ် PowerPoint မှာကျတော့ smart guide ကပါပြီးဖြစ်ပါတယ်เนาะအဲ့တော့ slide ရဲ့အလဲတဲတဲ့ကိုထားမယ်ဆိုရင်ဒီ smart guide ကလေးကိုကြည့်ပြီးတော့ကျွန်တော်တို့လိုချင်တဲ့ position ကိုအလွယ်တကူပဲချိန်ညှိလို့ရပါတယ်เนาะဒါဆိုရင်ဒုတိယ slide ပြီးသွားပြီဆိုပါစို့เนาะတတိယ slide ကိုသွားမယ်ဆိုတော့သူကကြတော့ဒီတက်ကြီးပိုင်း2ယောက်ကိုဖြတ်လိုက်ပြီးတော့တက်ငယ်ပိုင်း2ယောက်ကိုလိုချင်တဲ့ size ကိုပြင်လိုက်မယ်တနည်းအားဖြင့် resize လုပ်လိုက်မယ်ပြီးတော့မှကျွန်တော်တို့ဟာလာလိုချင်တဲ့အရွယ်အစား resize လုပ်ပြီးတော့ position ကိုလည်းလိုချင်တဲ့နေရာချမယ်ဆိုပါတော့เนาะနောက် slide number 4မှာကကြတော့ဒါတက်လက်ပိုင်းကိုရောက်လာပြီเนาะဒီဘိုးတော်ကိုကျွန်တော်တို့ selection မှတ်ပြီးတော့ delete နဲ့ဖြတ်ပြီးတော့เนาะအဲ့တော့ကကျန်တဲ့လူ3ယောက်ပေါ့လေသူတို့ကိုလိုနေရာချလိုက်မယ်โอเคဒါ slide number 4ပေါ့နောက် slide number 5ကိုသွားပြီးတော့ဒီမှာကျတော့လူကအရွယ်စုံသွားပြီဆိုပါစို့เนาะအားလုံးကိုနေရာချလိုက်မယ် resize တော့လုပ်ရမှာပေါ့လေသူကเนาะ resize လုပ်ပြီးတော့လိုချင်တဲ့ size ကိုပြင်ပြီးတော့လိုနေရာချမယ်ပေါ့เนาะโอเคဒါဆိုရင်ပြီးသွားပြီဆိုပါစို့เนาะ
အဲ့တော့လက်တွေ့လုပ်ငန်းခွင်မှာကကြတော့ကျွန်တော်တို့က process အလိုက်လုပ်ရတဲ့လုပ်ငန်းတွေဥပမာဆိုပါတော့ကုန်ထုတ်လုပ်တဲ့လုပ်ငန်းတွေဆိုရင်ဘာပြီးဘာဖြစ်မယ်ဘာပြီးဘယ်ကိုသွားမယ်စသဖြင့်ဒီလိုဟာမျိုးကို presentation မှာပြချင်ရင်လည်းအဲ့ဒီ image တွေကိုအသုံးပြုလို့ရတယ်ဒီမှာကတော့ကျွန်တော်အလွယ်ပဲ grow up ဖြစ်လာတဲ့ image ကို online ကနေယူသုံးလိုက်တာဟုတ်ပြီဒီမှာဆို slide က9ခုရှိတယ် animation လုံးဝမသုံးတော့ဘူး transition ပဲသုံးမယ်ဆိုတော့ transition ကဘယ်မှာရှိတယ်လဲဆိုရင်သူက transition ဆိုတဲ့ ribbon ရှိတယ်သူထဲမှာအခုနောက်ပိုင်းထပ်တိုးလာတဲ့ Morph Transition ရှိတယ်နော်အဲ့တော့သူကတော့ transition drop down ကိုဖွင့်လိုက်ရင်လည်းတွေ့ရတယ်နော်ဟာလာ drop down ကိုဖွင့်လိုက်ရင်လည်း Morph Transition ဟာလာ drop down ကိုမဖွင့်ဘူးဆိုရင်လည်းသူကဟာလာ ribbon display မှာကိုပဲ Morph Transition ကမြင်ရပါတယ်နော်သူကကျတော့ office ဟာလာ2019မှာစပါလာတယ်2019ပေါ့နော်အဲ့တော့ရှေ့ပိုင်း version တွေကတော့အသုံးပြုလို့ရမှာမဟုတ်ဘူးဆိုတော့ office 2019 2021နဲ့ Microsoft 365 version တွေမှာအသုံးပြုလို့ရပါလိမ့်မယ်နော်အသုံးပြုတဲ့နေ့ကတော့အင်မတန်လွယ်ပါတယ်ပထမ slide တစ်ခုကို selection မှတ်လိုက်ရင်လည်းရတယ်နော်သို့မဟုတ်ရင်လည်း slide အားလုံးကို selection မှတ်လိုက်မယ်ဆိုရင်လည်း multiple select မှတ်မယ်ဆိုရင်ပထမ slide တစ်ခုကို selection မှတ် control A ကိုနှိပ်လိုက်ရင်ဒီမှာကတော့ရှိသမျှ slide အားလုံးပေါ့နော်အတမနည်း panel မှာ slide အားလုံးကို selection မှတ်ထားတယ်ဒီလိုလည်းရတယ်ပြီးတော့မှ Morph Transition ကို apply လုပ်မယ်ဆိုရင်ဒီမှာအဲ့တော့ Morph Transition ကိုတစ်ချက် click လိုက်တာနဲ့ Transition က apply လုပ်ပြီးသားဒါဆိုရင်သုံးကြည့်အောင် slide show မှာဘယ်လိုမြင်ရမလဲပထမ slide number 1ကိုတစ်ချက် selection မှတ်ပြီးတော့เนาะအဲ့တော့ slide show button တနည်းအားဖြင့် start from beginning က quite asset tool bar မှာရှိတယ်။သို့မဟုတ်ရင်လည်း keyboard shortcut ကတော့ဟလာ F5 ကိုနှိပ်လိုက်ရင်ဒါ slide show mode ကိုရောက်လာတာပဲ။ပထမ slide number 1ကစပြီးတော့ show မယ်ဆိုပါတော့ slide number 1ကတော့သူက blank slide ဖြစ်တဲ့အတွက်ဘာမှမရှိဘူး။အဲ့တော့ next button ကိုနှိပ်ပြီးတော့သွားရုံပဲဆိုတော့ next ကတော့ right arrow သို့မဟုတ် down arrow သို့မဟုတ်ဟလာ enter ခေါက်ရင်လည်းရတယ်သို့မဟုတ် space bar ပုတ်သွားရင်လည်းရတယ်သို့မဟုတ် mouse click နဲ့လည်းရတယ်ဆိုတော့ဒါ next button ကိုတစ်ချက် click လိုက်မယ်ဆိုရင်ဒါ baby လေးစပြီးတော့ပေါ်လာမယ်ဒုတိယ slide ပေါ့နော်နောက်ထပ် next button ကိုနှိပ်လိုက်တဲ့အခါမှာသူကတတိယ slide နော်ဒါ grow up ဖြစ်လာတဲ့ပုံထင်ရှားတယ်ဘာ animation မှမပါဘဲနဲ့ transition effect ကသူ့ဟာသူအလုံးလုံးသွားတယ်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့က animation တာထည့်မယ်ဆိုနည်းငယ်လက်ဝင်တယ်ဒီလောက်မမြင်ဘူးเนาะဒီလိုပြောတာဒီလောက်လဲချောချောမွေ့မွေ့ဖြစ်ကောင်းမှဖြစ်မယ်ဟုတ်ပြီနောက်ထပ် next button ကိုနှိပ်လိုက်မယ်ဆိုရင်ဒါ၄ခုမြောက် slide ဖြစ်သွားပြီเนาะပို့ပြီးတော့ဒါကြီးလာတဲ့ဟလာတက်လက်ပိုင်းအရွယ်ထိရောက်လာပြီပေါ့နောက်ပြီးတော့ next button ကိုနှိပ်လိုက်မယ်ဆိုရင် final slide เนาะစသဖြင့်ပေါ့လေကျွန်တော်တို့ကဒါဆိုရင် Morph Transition တစ်ခုတည်းကိုပဲအသုံးပြုပြီးတော့ဘာ animation မှမပါဘဲနဲ့ဒီလိုဆွဲဆောင်မှုရှိတဲ့ presentation တစ်ခုကိုအလင်းအမြန်ဖန်တီးလို့ရပါတယ်အဲ့တော့ escape ကိုနှိပ်လိုက်ရင်တော့ဒါ presentation ကထွက်တာဖြစ်ပါတယ်เนาะအဲ့တော့ရှင်းမပြောခဲ့သလိုပါပဲ Morph Transition ကတော့2019ပေါ့เนาะ Office 2019ကစပြီးတော့နောက်ပိုင်း version တွေမှာအသုံးပြုလို့ရပါတယ်เนาะဆိုတော့အဆင်ပြေမယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်